ညဉ့်နမခင်ပြညကြီးတွေပြပြမှိုင်း၍လောကတန်တိုင်းမှာအမောင်ညို့ပြီးမခင်ပြအရာရာမှာအတဲ့အင့်နှလုံးသွင်းတတ်သောရင့်ကျက်ခြင်းကအဆင့်တဆင့်တို့ရောက်ပြီးဟူကုကုကိုထင်သာသည်အထင်စူတီမှာရှိတတ်စမြဲပါပဲထို့ပြင်လည်းအထူးတဖြင့်ဥပိ္ပခာတရားကိုလက်ကန်ထနိုင်သူဟူလည်းချိမီသေး၏ တခါတော့မခင်ပြိုဤထမိန်နာခတ်လိုက်ပုံသည်ကျွန်ုပ်ဤအသည်းနှလုံးကိုယူဆောင်သွားပြု၏သို့တောလေခဏတာမျှတာဖြစ်သည်တတ်မှတ်ခြင်းလားရက်တာခင်းစားမိခြင်းလားမသိခင်ပါဘဲကျွန်ုပ်အသည်းနှလုံးပြင်လာပါသည်အခုတော့မခင်ပြိုနေဝင်တော့မြည်ထင်ပါသည်တွားကြဆုတွားကြဆုမခင်ပြိုတရုတ်တလဲစီဆိုဝိမ့်မဲ့စုံရအောင်မာတီးကြပါသည် ငြိရေးစစ်ပစ်တော့ရဖိပကံလုံးထဲမှာနွဲ့နိစီများဝင့်နေ၏ခဝဝေမှစိုက်တီတန်ကြရသည်အေးမြလုံးလီလူကိုဖြဲ့၍စိုက်တီတန်သည်ချမ်းတုံစွာပြေးလာ၏မန္တလေးမြို့၏ညာများထဲမှာအညဉာညာရနှင့်များဝင့်နေ၏စစ်တေးရောင်ကတိပါကားပေါ်မှရွှေကြည်ငွေကြည်ဘိုကြည်စလုံးတွင်ဝင်းလက်ဖိဖိတောက်နေသည် ဒီနိ냐မခင်ပြိုးဗမာကမှလဲ၊ရှွပုံးချိန်မှလား၊ပလေးငွေရောက်မှလား၊ယုံးတော်ကြီးမှလား၊မလုံမှလား၊ဈေးကြုံမှပဲလား၊လူတယောက်ရဲ့ရှင်တဲမှလား။ဘာမှမဟုတ်တော့တမန်ရီမြောင်းကလေးဖြစ်ပြီမဲ့ရင်းနီမြောင်းဒီလူပေါင်းများစွာ၏အတွင်ရင်းများကိုကြောက်တုံး၊ရှွနစ်နေရင်းကြီးရွယ်များအားသောမှာတင်စီထားသူဖြစ်၏။စိတ်မြင့်လာ၍ကျွန်တော်တို့နုချီရိတ်တော်ကိုသွားကြသည်။ ခေါကံကိုမွေ့၍ရင်းနှီးမြောင်းပေမှမျက်နှာအောင်ထိုင်ကြ၏။စင်မြင့်သည်စကားများပေမဲ့စကားပြောကောင်း၏။ကဗျာအကြောင်းအလင်္ကာအကြောင်းတွေကိုပြောသည်။နှရှင်အောင်အကြောင်းဥမာခိယန်အကြောင်းဏိရူဒ်အကြောင်းခစ်စန်းကဗျာတွေအကြောင်းပြောသည်။နေချင်းဆန့်ချင်းနှင့်ကဗျာဤအလုတ်အကြောင်းလေးပြောသည်ထီ။ကျွန်တော်သည်ချစ်တွင်းအောင်ဂရီပါကာအကြောင်းကိုသာစိတ်ရောက်နေ၏။ပွဲစီတဲ့မှာမုံမောင်နမ ဩကေညုံနဲ့တင်းပြင်းပြန့်ကလေးသားစိတ်ကူးနေမိ၏လှထွက်ပြီးတူတူဆန်းဆန်းမှင့်တီတီကသူညကျွန်တော်မခင်ပြူကိုတည်ဒီမရစကားဆက်လို့လည်းမပြောမိထသောပင်ဂိုင်းဖြာလှတစန်းချစ်တော်ချင်းတွင်အချစ်အကြောင်းကိုစကားဆက်မိကြ၏စိတ်မြင့်နဲ့ကျွန်တော်တဘောကိုလေးခဲ့ကြသည်အချစ်ဆိုတာပါလေရွှွမ်းလဲညုံမအလိုမကျရောင်ဆောင်တဲ့မြေဆောင်ကလေးလား ပေတစညတစချိုချလိုက်တဲ့လမောင်းတွတွေကလေးရဲ့အစုံမှာကော့ညွတ်ပြန့်တက်နေတဲ့ဖျားကလေးတွေလားဆလိုက်မီအပြောက်မှာတစ်ချက်ဝင်ကနေလက်သွားတဲ့ရင်းညွတ်ဝဝကလေးလားဒူးကလေးတွေညှပ်ပြီးဒူးဝမှာလက်နှစ်ဖက်တင်းတန်းချလိုပခုံးကလေးဘင်းညာလှုပ်လို့ဇက်စင်ရှိပိုင်းကိုအပြေးကလေးထွက်လာတဲ့ဟန်ကလေးလားအချစ်ဆိုတာမခင်ပြူရဲ့မျက်နာလားကိုလုံးလားအတန်လားဟန်လား အချက်စိုးရာအကြောင်းတရားလားအကျိုးတက်ရောက်မှုလားလူတွေညာပြောနေကြတာပါတကယ်တဲကလူဟာဘာသာစကားကိုအတော်လုံးလုံးလောက်လောက်စကြနာနာရွတ်တက်လာတဲ့အချိန်ကစပြီးငူသားတွေမမြင်တော့အောင်ဖုံးဖို့ပွက်ဖို့ညာကောင်းတစ်ခုရခဲ့တဲ့စိုးရာဒီပညာရှင်ကမှပြောစံမကြားဘူးပါဘူးအချက်စိုးရာဒီကလားပြစ်ဆက်ချင်းဟောက်ရမှာလဲမခင်ပြရဲ့ ญาติณ่ายูจิน่าป่ายไสญิน่าปอง่าร้วปิเสะไล่ไปหลูตุ๊กกุตุทินนี่เดะตุโกตทินนี่ปะซีลีจนร้วย่าจิน่ายูจิน่าป่ายไสญิน่าบาเอริติญะกะเลอัยญะฤหลูบาเป้มะเขินปิ๋วจนอกโกจี้บิตะชิ้นสุนนี่เดะหลูทินมี่ดาห่มมะห่มนัดตะคอกเปียนซินซามะเนบาวูเมนเดลีมิวเยติซองบ้องญะฤฮาอาลองกะบยาฤจี้บา နေပေါင်းများစွာကလေးကအငြိမ်မင်းသမီးပေါင်းများစွာဟာမင်ဒလီမျိုးတနီယာကစစ်စင်းပေါ်မှာမိအောင်အောင်မှာက ਾਇ ရင်ဆိုရင်နဲ့ကြပြာရီကိုဖန်တီးတော့ခဲ့ကြပါလေ။ပွဲပြီးမိမိတ်လို့ကာလိတွေခောက်သိမ့်တဲ့အထိမရောက်ပါဘူး။အဲ့ဒီကြပြာရီဟာချက်ချင်းကြွေပြောက်သွားကြပြန်ပါလေ။ဒါပေမဲ့အဲ့ဒီကြပြာရီဟာလုက္ काय နှလုံးသားတွေကတနီယာမှာအလုံးစုရုပ်ညို့နေကြတယ်။သွေးကြောတွေထဲမှာလေးပက်နေကြတယ်။ လူလုံးသားလေးကိုပြဲ့ဝင်နေကြတယ်။လောကရဲ့ရင်ခုန်တဲ့တစ်ချက်ကြားရတိုင်းအဲ့ဒီကြ བྱ ားလေးအလုံးဟာတီဆိုကောက်ခုံနေကြတယ်ဆိုတာလူတိုင်းသတိပြုမိမဖြစ်ပါဘူး။တီစုံတွင်လွန်သွားကြတဲ့အငိမ်မင်းမီးကြည်တွေလဲအဲ့ဒီကြ བྱ ားလေးတွေမှာရှိနေကြတယ်။မခင်ပြူကပါဆိုပါအမှုပညာဆိုတာမခင်ပြူရဲ့အလုပ်ပါ။ကျွန်တော်ပြောပြီးပါတော့လူဆိုတာညာပြောတတ်တဲ့လင်းပြောတတ်တဲ့ဒါပေမဲ့ အခုဒီတခါတော့ကျွန်တော်မညပါဘူးကျွန်တော်စစ်တာမခင်ပြူပါဝီလန်တို့အဲ့ရဲ့တပားမှဝါပတလားတဲ့ခက်တဲ့ခအိုးအိုးကြားနေရသည်ဝါရညိလက်ခတ်ထိထလိုက်သည့်ခါတိုင်းဝါရပေါ်လက်ခတ်ကြားလိုက်သည့်ခါတိုင်းရင်မှာပောက်ကွဲမှုများဖြစ်ပေါ်၏ဝိတနာဤနာကျင်စွာသောအဖြစ်ဒီပဲလျင်နှိလူဘွယ်ကောင်းလာချည်သည်တောတောင်ရန်တုံးငီနှင့်မိုးလီအောင်ဝေကျူးတခေါင်ရီမောင်ညွညုံမှိုင်းမှိုင်း ဝီမိုင်မိုင်လေးပင်တိုင်းသာမာလာကြိုင်ကြိုင်တင်နှင်းယုံးဝတန်တွေစုံမြိုင်ချေဦးတဟန်လေးတာဆန်းသူတဏျာတောဟုတ်တွင်မာမှောင်လွန်လာသည်ဘီတို့ခါမှလမမဟုတ်ကြွနေသည်သူလက်မနိုင်ချမ်းမတိအင်ဂျင်ပန်းတွေပင်လုံးဝွေဝပွင့်နေ၏ဒီနေရာမှာဘီဒူလာရီကျွန်ုပ်ကိုပြစ်ချခဲတနိအထီးကျန်မှုအာကိုမဲ့မှု ပါဆိုပါမှမတက်နိုင်မှုတို့သည်စဉ်ထားသောကျွန်ုပ်၏၄င်းပေါ်သို့အရှင်ပြင်းစွာကြလာသည်။လောကတည်ရင်းနူပြီလား။တရစ်တည်ပြီလား။တနေ့ဟောင်းသွားပြီလားမသိပါ။ကျိုးနေမှာမိုးရီမရေ။သူတို့ဘာလူချင်းကြသည်လေ။ဘာဖြစ်ချင်းကြသည်လေ။ကျွန်ုပ်ဘာကူမှမလူချင်းပါ။ဘာမှမဖြစ်ချင်းပါဟုလင်ရည်ပြိုးလိုက်တော့ခါကဘာပေါ်မှာအရှင်းမဲ့သူတယောက်ဒူးသွားပြီ။ဩ လှလု拉攏拉攏ံးလှလု Knowledge ံ yes. းပါသည်မိမ73ယောက်ကိုတွေ့ရဤတစ်တာတွင်မှာမိအစင်းယောက်13កောင်ခွေနေသည်ဘီကူទ ዋ ចជាមួយနေចំណုပ်ကိုបော်ទို့នុញញតောប៉ွင့်ဝិសិញញាកាឌីបាបွင့်ផက်ញាមូកេតទោភួយយွာចាលាទីចំណုပ်ទីគូលងបွင့်ផက်ဝិសិញတွင်ផុងតွားរត់ទីអានីယောက်ខាត់តាប៉ញាបွင့်ផက်លែងវិញភੁੱបភ្ွင့်နေចាဤအချိန်5မိနစ်เสียตွားပါ၏ မောလာကြီးရဲ့မောလာကြီးရဲ့တုံဒီပူရွပူရွမှောက်လာလေဒီမခင်ပြူယူစနာခင်ပြူလွဲလိုက်ရတာမခင်ပြူရဲ့အောင်မြင်တာတွေကြီးမြင်တာတွေကြိုကြားတာတွေအခုနီကျုံးပြီးမှလည်ပြေတဖြူဖြူရှိနေမှာပုံဘေတ္တပင်စိမ့်ပုံနဲ့မှမတူတဲ့တနောင်းပင်ဖြူဖြူတွေရဲ့အရိပ်စိမ့်မှာမခင်ပြူကျွတ်တော့လက်ကိုရေရေတွေးပါ ချစ်တဲ့ဆိုတာလှချင်းတွေးပြီးရည်ရစ်ချက်မရှိဘဲလမ်းလျှောက်ချင်းတမျိုးပဲလို့ကြားမှုတယ်။ကြည်စမ်းမခင်ပြကော်လိုက်꿜လိုက်ညှန်လိုက်လှူရှားလိုက်တာနဲ့လုကကူအသက်ရှူတခဏရပ်သွားစီနိုင်တဲ့လက်ချောင်းဖြူဖြူတဲတဲကလေးတွေဒီလက်ချောင်းကလေးတွေလှူရှားရင်꿜ညွတ်ကော့ပြနဲ့လည်းဆက်လိုက်တဲ့ကြပြာរីကိုကျွန်တော်မျက်လုံးနဲ့မှတင်းထားရတ í လားအွန်ပင်လေတာဒီယုမှာရွှေမိုးរីညူပြီးမခင်ပြ မူးရမဲမထင်မိပါလို့ရှန်တဘက်ကလေးမပါပေးမဲကျွန်တော်ရင်းခွေမှာမုခုလို့ရပါတယ်မူးရီတေးလိုက်တာမူးရရည်နေကိုတတိယလိုက်တာစောက်ချရိုင်ရဲတဲ့လပိရိုင်ဆိုင်ကလေးရဲ့တစ္ဆက်မဲစွန်းမှာနေောင်ကြီးကလေးတစ်ဆက်လက်နေတယ်မိုးဆက်မိုးပွင့်ကလကာကိုဖြစ်လာတဲ့နေောင်ကြီးဟာမခင်ပြပြုံးနိုင်တဲ့တိတ်တူရာပင်ကျွန်တော်နောက်မှတစ္ဆာမဲတဲ့လူတွေဝိုင်းဝိုင်းလည်နေလိုက်ကြတာ ပါစို့ပါမှတ်လို့လို့မခင်ပြူကတော့ပြောလိုက်မယ်ဒါပေမဲ့ကျွန်တော်အကြိုက်ဆုံးတွေကရှင့်အောက်တမကျော်ရဲ့ဇောဂျီရဲ့ဇီရရဲ့ဗဂျီအောင်ဆုနဲ့ခင်မောင်ရင်ရဲ့စိန်ပေရာရဲ့လက်လက်ခွင့်ရဲ့ပတောက်ပန်းရဲ့ဒီဖဲ့ကြီးချုပ်ပေါ့ကြရဲ့ခစ်ပေါ်ဂီတာရဲ့မခင်ပြူရဲ့များတော့အများတာမကြိုက်ဆုံးရာတွေကဟိတ်ဟန်ကြီးတာရဲ့ဝက်သားပေါက်စီရဲ့တင်ပေါ်တီအစီရဲ့ တတိယရန်စာဝေပင်းဤစာရေးစီရဲဂုံချော့ဂုံတိုက်တာရဲမနာလိုမှုရဲဒဇင်ပန်းရဲတံပောက်ထမင်းရဲအနိရောက်ရဲနေကာမြင့်မှန်စိတ်ရွှေရတနာရဲစိတ်ဓာတ်ရီမစိတ်ဓာတ်ရီပြုံးမိတာပြုံးရတာပါတကယ်တမ်းကျတော့လေဘာမှမဟုတ်ပါဘူးကိုဘာမှမဟုတ်ဘူးဆိုတာမတိလိုက်ခင်မှာပဲဘဝကနေဂုံချုံသွားတာပါပဲဘဝဆိုတာหนีဖို့လားหนีဖို့ထိုင်ဖို့ပြင်ဆင်หนีလိုက်ကြတာ သူတို့ဒွေရဲ့မဟုတ်တဲ့လူတွေကိုကပအပြင်းပက်ထွက်ပြီးခခခကြီးမှမြင်ရတာမဟုတ်ဘူးတဲ့ဒီတပင်အောက်ကကြည့်ရင်လေတကယ်လို့ကြည့်တဲ့ရင်ပေါ့လीမြင်ရပါလေတဲ့တရုံယောက်ကကျွန်ုပ်ကိုပြောမှုတဲ့ပြောပြီးတော့သူလေးနှီးစရာပြင်ဆင်အောင်မယ်ဆိုပြီးထွက်သွားပါလေយីရို့အကြီးရတာဘောဟာဆိုတာဆခရေကမှတ်လာတာဆိုတဲ့အကြောင်းရန်ပေါ်ဆက်ကိုဖတ်ဖို့မလိုပါဘူး सागर ေကတည်ရင်လို့ကျွန်တော်ထင်တာပါပဲဒါပေမဲ့ဖတ်တော့ဖတ်ကြည့်ပါတယ် fiction book လीကြောကြလာတဲ့သူရဲ့ trilogy ဝိတ္ထုကြီး၃ပုံဖတ်တယ်ကြိုက်ပါဘူးဗျနောက်ဆုံးစာကြောင်းကလေးကတော့တဘောကြတယ်လို့ရှိရယ်မနှျံဆိုရင်အဲ့နဲ့အောင်ငှက်မြားလာကြတော့မီတဲ့ဒါပေမဲ့မခင်ပြူအရင်းညာကမခင်ပြူဟာဘေါ်ဂျီရီလက်နေတဲ့အဖြူရောင်ဝတ်စုံနဲ့ကျွန်တော်မျက်စိထဲမှာတော့ နေဖြူလေးတကာခူဖြူမလေးတကာအမီကော့ကော့ထောင်းထောင်းနဲ့ကျွန်တော်အသေးနှလုံးရှိရင်ထဲကဆိုင်ကောင်းတဲ့မှာတုံ့မန်တစ်ဖြက်ဖြက်ခတ်နေတယ်လို့ပါပဲစင်စဲရတောင်ဖြူဖြူကလေးကျွန်တော်ရှိရဘကူတည်တဲ့ညုံပြီးမိဘပေးစားဒီလူကြီးဇနီးရပါစေဆိုတဲ့တချင်းကိုမခင်ပြူဆူခဲ့လေနောက်တစ်နေ့မှပဲမိဘပေးစားလို့ကျွန်တော်ဇနီးရခဲ့တယ်အချက်မပါတဲ့အိမ်တော်ကြီးဟာမตายရဘူးတဲ့ လူတိုင်းပြောကြတာပဲဝိတ္တစရာတွေရုပ်ရှင်စရာတွေဆိုရင်တိတ်ပြောကြတာပေါ့ခက်နေပါပြီအရာကိုကပရမတရားတခုလို့ပရမတတစ္ဆာတရားတခုလို့ဖြစ်နေတယ်ပြောလိုက်ကြတာဟိုမှာမှက်ခင်ပြောမိုးရ비စခဲတဲ့အောင်ထနေတဲ့ကောင်းကင်ပြင်းကြီးကိုဒိုင်းကျွတအုပ်ဖြစ်ပြောင်းသွားတာလှလိုက်တာကျွန်တော်ဖို့တော့တခြားသူတွေတက်တဝင်းမမီနေနိုင်ပါဘူးကိုယ့်တော့ကိုတော့မနေ့တဝင်းယူရတာ ကိုဖိုးတော့အချက်မပါတဲ့အိမ်တောင်ရင်မตายရဘူးဆိုတာသဘောမပေါက်ပါဘူးတီတာကကျွန်တော်လက်ထက်တာမိဘတွေပြေးကြလို့ပြီးတော့ကျွန်တော်သူ့ကိုချက်တလားမချက်ဘူးလားစဉ်းစားချိန်လည်းမရလိုက်ပါဘူးလေးဘက်လေးတန်ကတောင်ကြီးလေးလုံးပြကြလာတယ်လို့ရှောက်မရတဲ့မိဘဆွေမျိုးအတိုင်းဝိုင်းဘာညာတွေစုပြုံဖိညက်ပြီးတီတာနဲ့ကျွန်တော်ကိုပြေးကြလိုက်ကြတာပါပဲအဲ့ဒီတော့ကကျွန်တော်ညင်းဖို့မကြိုးစားမိပါဘူး ติราก็ตိတ်ล่ะရဲ့မခင်ပြုတိတ်ကိုလှရဲရှာရှာပါပါဟဲ့ရဲ့ဆက်ဆက်လှရဲမကွယ်မဝတ်မလီမညာပြောရင်မခင်ပြုထက်အများကြီးပိုလှရဲသူလာမှာကျွန်တော်အထင်တော့တကယ်အပြစ်မရှိပါဘူးတိတ်လှတာပဲပြီော်လေးကျွန်တော်ယူဆကဟိုးငငယ်ကလေးကရှိခဲ့တာဟာမိမတစ်ယောက်မှာရုပ်လှပို့တာအဓိကပဲစိတ်လှပို့ဆိုတာတာမညာအဲ့ဒီယူဆကတော့ခိုင်ခိုင်မမာပဲ တယောက်ယောက်ကမကြင်နဲ့လိုညင်းလာရင်ဇွရကတက်လာရင်ကျွန်တော်နိုင်အောင်ပြုံးနိုင်ချင်မှပြုံးနိုင်မေဒါပေမဲ့အဲ့ဒီအယူဆကိုတော့မစွန့်လွှတ်နိုင်ဘူးပင်လေပြေမှာနေဝင်သွားတဲ့မြင်ကွင်းလှတာရေစက်ကတိတ်တောင်ဖူးဖူးပြင်းပြတ်လှတာပတောက်ပင်ကပင်လုံးပွင့်လို့လှတာမရှိုံမြမတဲ့တောင်စင်တောင်နှင်းကြီးတွေလှတာအုံးပင်အုံးလက်တွေးပေါ်မှာကြနေတဲ့လရောင်ကြီးလှတာအဲ့ရမျိုးပေါ့တီတာလှတာအဲ့လိုပါပဲ ကျွန်တော်ဖို့တော့လက်ထပ်ပြီးလို့နှရခွေးကြတဲ့ခါမှာတီရာကျွန်တော်ကိုမေ့တယ်။သူ့ကိုချစ်လာတဲ့ကျွန်တော်ဘလို့ဖြစ်တယ်ထင်တယ်မခင်ပြမဆိုင်မတွပါပဲ။တီရာကိုတိတ်ချစ်တယ်လို့ဖြေလိုက်တယ်။တီရာပြုံးပြုံးကလေးကျွန်တော်ပခုံးပေါ်ခေါင်းတင်ပြီးမျက်စိမှိတ်ထားတယ်။အဲ့ဒီဖြီးကိုပေးလိုက်ပြီးတဲ့အခါလောကကြီးတစ်ခုလုံးတိတ်ဆိတ်သွားတာကို၆၆ဖြည်းဖြည်းခင်းစားလိုက်ရတယ်။ကျွန်တော်တို့အခန့်တက်ကလီအေးဆက်တန် ပြပြချိန်ချာမှာလေလင်ဒရွန်စတိတ်ရဲ့ဂါလန်ရွေလေခက်တਿੱတွေကြားနေရတယ်။ပြီးတော့တိရာရဲ့တွတ်တွတ်တွပြောနေတဲ့ခြေစကားတွေကိုလေပုံနွေးတဲ့ထတ်တဲ့ရွှေရပီကြားနေရတယ်။ဒါပေမဲ့သူ့ကိုချက်တယ်လို့ပြောလိုက်ပြီးတဲ့ခဏကျွန်တော်ခံစားမိတဲ့တိတ်ဆိတ်ခြင်းဟာဘာနဲ့မှမတူပါဘူးတသက်မှာတစ်ခါမှမခံစားဘူးပါဘူးတက္ကလောကလုံးတိတ်ဆိတ်သွားလိုက်ကြတာကြောက်စရာကောင်းပါလေ တီတာကတော့တိတ်ချင်နဲ့တိတ်ပြောသွားမှာပါပဲမပြိုတာကကျွန်တော်အင်မတန်ချစ်ပုံရတဲ့တီတာဘာမှပြောစရာမရှိတဲ့တီတာကျွန်တော်ကိုအင်မတန်ချစ်ပုံရတဲ့တီတာသူ့ကိုကျွန်တော်ပိုင်ဆိုင်လိုက်ရပြီမနှပိုင်းစီယုံကြီးကိုလိုက်ဖို့၄၄ထမင်းစားဖို့တော့ပြန်ဖို့ညနေကျတော့ရွှေပုံသားလန်းကသူ့စည်းကမ်းလိုက်ဖို့စည်းကမ်းပိတ်ချိန်ပြန်ခေါ်ကျွန်တော်လည်းကဒါပါပဲ ကျွန်တော်ဘောရမှာဘာမှမလိုပါဘူးတော်တော်များများပူနေတယ်အပေါဆုံးကတော့အချိန်တွေပဲတက္ကလကလုံးအိုးအိုးကြဲကြဲအလုတ်တွေရှုပ်နေကြတဲ့အချိန်မှာကျွန်တော်ကအချိန်တွေကုံစုံအောင်ကြဲရဖင်ရတဲ့အလုတ်ကိုလှုပ်နေရတယ်ကျွန်တော်ပြော దల လူမိတယ်ဘလို့ပြောရမလဲစိတ်ညစ်စရာတောကမရှိတာကိုပြောရည်လူပြောရင်တော့ကျွန်တော်ပြောရပါဘောကျွန်တော်အိမ်ထောင်ရေးတာရလားမိရင်လေတာရေးလူဖြေရမှာပါပဲ ဘာပြေတနာမှမရှိတာအရာရာအဆင်ပြေချုံးဝေတာကိုတာယာရီလို့ခေါ်ရင်တော့ကျွန်တော်ကိုတိတ်ချစ်တေးဆိုတာခင်စားတိရှိလာရတယ်။အဲ့ဒီချစ်ကိုသူဘလို့ငွေးမြူတလေကျွန်တော်အခုထိမသိဘူးကျွန်တော်သူ့ကိုချစ်တလားမခင်ပြအဲ့မိကုန်းဟာတက်ကနေပြန်စားတဲ့မိကုန်းမျိုးထက်ပိုတယ်တိရဲ့ဟိုဘက်တိရဲ့ရှိကဘကနဲ့များရှိသေးတလေအဲ့ဒီကစာရမေချစ်တေးဆိုတာဘာလဲမခင်ပြချစ်တေးဆိုတာ ကလေးဆိုတာကိုမရရရမတီးပဲနဲ့တရားကိုကျွန်တော်ချက်တလားမိလိုက်ရင်အစင့်ကြုံနေပြီပေါကျွန်တော်ဘလူလို့ဖြေမလဲချက်တယ်ဆိုတာရရယူချင်းပိုင်ဆိုင်ချင်းတိခပန်းပွင့်ကလေးလိုလှတဲ့မတည်တာကိုကျွန်တော်ရယူပြီးပိုင်ဆိုင်ခဲ့ပြီကျွန်တော်သူ့ကိုချက်တလားကျွန်တော်သူ့ကိုချက်တလားဟဲဆောင်ခြင်းများကိုအယေကျွ၍လောကရဲ့နာယံအားတုံလိဉညန်းစီသူကို เพสิขોဆောင်ခဲ့ကြပါကျွန်ုပ်မှာမူသားယင်းနှင့်အပြည့်ရှိပါသည်အချီအစနှင့်အစုံကိုမတိသေးတော့လေဟန်ဆောင်တော့အဲ့ရဒေတာတခုကိုမလွဲမသွေးဖြတ်တန်းတော့ရကြောင်းကျွန်ုပ်ကောင်းကောင်းသိပါသည်အမှန်စစ်စစ်ဘယ်သူကမှဘာမှမဟုတ်ကြပါထូចတ်ကိုသူကဘယ်စတင်တွေ့ရှိလေဟန်ကြွားဝါဂိုက်ထုတ်တော့စိုးစိုးအောင်ဒီဘာမှမဟုတ်ပါအချို့လူများအစမကြည့်တော့ရောက်ခြာရှိ၏ သူတို့ပါဇတ်မှာမတ်ဝါရလီကျင်းတက်တေးတာအနဲ့ရသည်တခါတည်းရန်စကလုံးများသည်မြေကိုခွဲ၍ဘွားကနေပေါ်လာတတ်၏တန်ရလန်းသည်အဝါရောင်တောက်ပါသောတောင်ရတလုံးထဲသို့ငှို့ရှိုးဝင်သွား၏သူဒီနိညဗမာကမြည်လေညနေခင်းသည်စီစာတို့အနှံ့ဖြန့်လွင့်နေ၏လက်ကိုတွဲ၍ရေရေစုတ်ကန်၍ကျနုံနှင့်အတူအမိုးအောက်ကရီတာစဉညာန်တရှောက်ရင်းနှီးများဖြင့်ချောကြည့်လျက် မိုးစမြများထိမှန်သောအခါရှုပ်အိုင်တဲကခန့်ကိုရွက်များခြနှုတ်လက်ကိုရရွဲ့တွေ့ပါဤလောကတွင်အကောင်းဆုံးတတိယအနေချင်းသည်မိလျောထားခြင်းပင်ဖြစ်သောလောကကခြနှုတ်အားပြုတ်ကြခဲ့သည်ကိုမြစ်သွားပြီစုတ်ချသောလဖိဆိုင်ကလေးမှသူကချက်ចောင်းပြော၍ကလောတို့ခိုးယူထွက်ပြေးသွားခြင်းတည်းကိုသူတိဗုကောင်းမှသည်လူအချို့ရင်ထဲမှမိပုံများရှိကြုံယုံမှသည်အမှုပညာဆိုဒီမှ တီရာရေစင်လူအိမြသည်ဟူအစိုးစကားရှိတော်လေတီရာရေစင်ကိုကျွန်ုပ်မတွေ့မြင်ဘူးပါကျွန်ုပ်ဘေကလာ၍ဘေကိုသွားမြည်လေကျွန်ုပ်ဤဆရာသည်ဇော်ကြီးဖြစ်ဤဆရာရှေ့ကသွားနှင့်ပါလောကဤအစွန်ပြားတဏှာနဝမမြောက်တင်တိုက်ပေါ်တွင်ဆရာနှင့်ကျွန်ုပ်ဆုံပါမည်တောင်စီကမိုးရေညှို့လာပြန်ပြီဘေများရောက်နေတဲ့လဲမခင်ပြူရေ မန္တလေးတင်းနဲ့ပြက်လေစူပွေးပွဲရှိတယ်လို့စိမြင့်ကပြောတယ်ကျွန်တော်မန္တလေးတောင်းမဟုတ်ဘိမဲ့မန္တလေးတင်းကိုစိမြင့် ਨੇ တောင်းနေကြအဲ့ရတောက်ဘီလီရထမခင်ပြူကိုစပစ်ရှေ့ဖိတ်ထားတယ်လို့လေပြောတယ်ကျွန်တော်ယင်းနဲ့ဘလိုဖြစ်သွားမလဲဆိုတာစဉ်းစားကြည့်စမ်းအချက်ဆိုတာဘာမဲ့ခုထိမတိသေးပေမဲ့မခင်ပြူကြတော့တိတ်ချစ်တယ်လို့ထင်နေတဲ့ကျွန်တော်ဘယ်တော့ဝမ်းတာမလဲမန္တလေးတင်းမှာယူစနာမခင်ပြူကမယ်တဲ့ဖြစ်ချင်တော့ဤကရရတ်အား တရာကိုစပင်အလက်ပြင်းနဲ့ဆိုင်လိုက်ပို့ရတယ်။ကျူလေးပြုံးမထဘူး။စိုက်မှာထားခဲ့ပြီးနောက်မှအတူတူနေရတဲ့ရအားဆိုရင်ကျွန်တော်ကိုမျက်စိအောက်ကအပြောက်မခံဘူး။သူအလောက်သွားလောက်တဲ့အခါမှလဲကျွန်တော်ကိုတခါလေးခေါ်သွားခြင်းနဲ့တာနော့ရခဘလူးလိုလေဘက်မှာဆွဲပြီးရွှေကြောက်ကလေးတွေထစ်ကိုသွားခြင်းနဲ့တဲ့ကျွန်တော်ကိုထစ်ကိုသွားနိုင်လောက်အောင်ချစ်တီကုတ်မှာအိတ်ထောင်အကြီးကြီးချုပ်ထားရကောင်းမလားလို့လဲပြောရဲ့။ရောက်ကြကိုမျက်စိအောက်ကအပြောက်မခံချင်တာဟာ သိမချတာလားတိတ်ချတာလားကျွန်ုပ်ကိုယ်တော့သူစိတ်ချတယ်ကျွန်တော်ကလည်းဝစ်စကီတောက်တာရဲ့ဗီလီယထူတာရဲ့ဘလုံးပွဲကြည့်တာရဲ့ကလွဲပြီးတခြားဘာမှရှုပ်ရှုပ်ပုပ်ပွေမရှိပါဘူးကျွန်တော်မှာအင်မတန်လှတဲ့အင်မတန်ဆွေးမဆရာကောင်းတဲ့အင်မတန်တွတီတတာလုပ်တဲ့တိရရှိနေပြီပဲအဲ့လီဒါနဲ့သဘင်လှပြင်းဆိုင်မှာထိမ့်ဆောင်နေလိုက်ရတယ် ပြောတခါမူကုတ်ကตุတငယ်ချင်းတယောက်ရင်ကုန်လာလို့တွားတွေ့တယ်လိုက်သွားရတယ်အဲ့ဒီမျိုးသမီးကိုခေါ်ပြီးညစာစားတယ်ပြန့်ပို့ရတယ်ညာကိုနာကြီးကိုထုတ်ရရောမခင်ပြူနဲ့လဲရတာစိတ်ထင်းမှမကောင်းလိုက်တာဒါပေမဲ့လေဘတ်တက်နိုင်မှလေမန္တလီတင်ကနှစ်ပတ်လေပွဲနှစ်ရက်ဆက်မလုပ်ဘူးမခင်ပြူလဲနှစ်ခါဆက်ကမှမဟုတ်ဘူးကျွန်တော်စိတ်မကောင်းလိုက်တာညာကိုနာကြီးအိမ်ပြန်ရောက်လို့ အဲ့ဒီအထိစိတ်ထဲမှာဘလို့ဖြစ်နေမှမသိဘူးဆတ္တနေရီလောက်အိပ်ပြောသွားတဲ့ထင်မရဲ့အေးဆတ္တနေရီအထိမခင်ပြုံနဲ့လွေးရတာစိတ်မကောင်းဘူးအိပ်ပြောသွားတော့ကျွန်တော်အိမ်မက်မမက်တတ်ဘူးအိပ်ပြောနေတုန်းတော့ဘေးတဒိရယမလဲမနေ့မိုးလင်းတော့ကျွန်တော်အမှန်ပြောရမလားမခင်ပြုံကျွန်တော်တဒိမရတော့ဘူးအဲ့ရကနူလင်းနူယောငငေတုန်းကတငေချင်းညီဆွတ်ဆွတ်စစ်စစ်ပောက်ချလာတယ်မြသိန်းရဲ့ကြော်မောင်ရဲ့ ဤကိုရဲ့၊ငါးကြားရေ၊ဘာတန်းတည်ရေ။ကိုတန်းတွင်ဗေဒ္ဓတိရဖို့အချိန်ရှိရောမလဲ။နောက်ရက်တွင်မှာလဲကျွန်တော်မတည်တည်ဖြစ်နေတယ်။တစ်ခါတစ်ခါတော့တတိယရေ။ဒီလိုပါပဲလी။နောက်မခင်ပြိုမန်တလီပြန်သွားတယ်ဆိုတာကြက်လိုက်ရရေ။ပြန်သွားတော့လေပြီးသွားတာပဲ။မူးကုန်လို့စောင်းပေါက်ပြီးဆိုရင်ပဲမန်တလီမှာအကြီးပွဲတွေချိမ့်ချိမ့်တဲတော့မင်းဆိုရဲအတိတ်ကတော့ဒီနေ့တစ်ခါပေါ်လာတဲ့ရေ။ အဲ့ခါမျိုးတော့မခင်ပြူကိုတတိယရတာတော့မဟုတ်ဘူးတင့်တမိတာမခင်ပြူကရာဆိုရာကလေးတွေကိုချင်းချင်းအီအီစစ်စင်ပေးကငေးကြည့်နေချင်တဲ့တင့်တမှုမျိုးညှနဲ့လာရနဲ့အမြအီအီတက်ကပို့လာတယ်ပွေမပြီးပါစေနဲ့လို့မပြီးပါစေနဲ့ဦးလို့ရှင်သေးမှာလှုပ်ရှားရတဲ့အရာသာအဲ့အရိအသာထုတ်လို့မရပါဘူးဘာလို့လဲဆိုတော့ဒီလောကမှာယူစနာမခင်ပြူနှစ်ယောက်မရှိလို့ပဲ တဲ့င်းကျွတ်တစားမှုမှာမခင်ပြူကိုတိတ်တန်တားမိတာပါပဲလေထဲမှာပြန်ဝဲလွင့်မျိုးလာတဲ့တမတန်စခွန်တန်တန်ပတလားတန်ជីနောင်တန်အဲ့ဒီအတန်းတွေမှာနှင်းစက်ရေခွနီတွဲလို့အဲ့ဒီချိန်မှာကျွန်တော်ဟာကျွန်တော်အိတ်ခမ်းတဲ့မှာဗီဒီယို찍နေတယ်အယဲ့ရှိတဲ့ရှေရောက်မင်းကလေးဆူဇန်အင်တန်ဟာအကစားပေါင်းမီတူကလေးနဲ့အပြေးလေးချင်းနီလေးရယ်တွေ့ပြောင်းတဲ့ခြေရင်းရှိကလေးတွေ ကိုယ်ရှာပြေးလာနေတာကြည်င်းနဲ့မခင်ပြူရဲ့နှမအနားခတ်လိုက်ပုံနှမနှာဖြူဖြူကြီးဝေ့ကြွားသွားပုံကိုမြင်နေမိတယ်။ကြည်ပြီးသွားလို့အိယာဝင်ကြတော့တဖက်လေးအချင်းအောင်စောင့်နေတဲ့တိရရဲ့မေယိုကလေးဖောက်ဖွားညင်သာနဲ့လိုက်တော့အခါမှာတော့မခင်ပြူကိုတည်မရတာအမှန်ပါပဲ။ဒါပေမဲ့မခင်ပြူရဲ့ကိုဘာသာကိုကြိတ်ပြီးအချိန်ချင်းခါခါမိမိရဲ့မိ गो နှစ်ခုကျွန်တော်ပြောပြမယ်။ အချစ်ပါတယ်မပါတယ်ဘာညာမသိဘူးအခုတော့တီတာကျွန်တော်ကိုတိတ်ချစ်တယ်အင်တောင်ကြီးตายရတယ်တီတာကိုချစ်တလားမီးတဲ့ခါမျိုးမှာအဖြစ်ဟာတုံဆိုင်ဝေဝဲပြီးတော့တခုခုကိုမိ गो လုံးတွေဝှိဝိုက်ဖုံးသွားတယ်လို့ပဲအဖြစ်ပြက်ကွေသွားတတ်တယ်မခင်ပြူကိုချစ်တလားလို့မီးတဲ့အခါအဖြစ်ဟာပဲဆက်ပြားနှကန်ပြားမရောက်ခင်ရင်းနေကဖြစ်ပြီးသွားပြီမခင်ပြူကိုကျွန်တော်ချစ်တယ်ဘလူလေရှင်လို့ မင်းမလို့လားမမီးနဲ့မခင်ပြချစ်တဲဆိုတာရှင်းပြဖို့မဟုတ်ဘူးတက်တဲ့ထူဖို့မဟုတ်ဘူးရှင်းပြလိုလေရချင်မရမင်ထူစရာတက်တဲ့လေရှိချင်မရှိမင်ရှိတယ်ထာအောင်ယုံလောက်အောင်လေဖြစ်ချင်မဖြစ်မင်ဒါပေမဲ့ချစ်တာဟာချစ်တာပါပဲချစ်တဲဆိုတာချစ်တာပါပဲမခင်ပြညီဝင်ချင်းတိတ်တောက်ချင်းဒီကပြဖြစ်ဣအညူရောက်မြတ်မှန်ခိုင်းတော့မှမျိုးလုံးများတည်ကပြဖြစ်ဣ တဒေါစအိုကြီးဆူတောင်းတဲ့နီးကြပြဖြစ်ဤမစားရတာကြပြဖြစ်တော့စတားစီပြန်ဟင်းသည်ကြပြဖြစ်ဤစနစ်ကြမှပြန်လာစတော့အကျွေးငါချက်သည်ကြပြဖြစ်ဤနှကံပလက်မစက်ပိတ်ထားတော့အပြုံးသည်ကြပြဖြစ်ဤအမေခေါ်တဲ့ဒီကြပြဖြစ်ဤအဖေจุပြီးတော့ယူနီဂျန်တိုးသည်ကြပြဖြစ်ဤခရဲရောင်းတက်ခွပင်းသည်ကြပြဖြစ်ဤစန်တူပြည့်နှစ်တမီလီသည်ကြပြဖြစ်ဤ အဟိမနီတော်တငယ်ကြီးမျက်နာသည်ကြပြဖြစ်ဤမခင်ပြူသည်ကြပြဖြစ်ဤကြပြရွေချက်နှင့်ရွေချက်တို့ရောက်အောင်ပုတ်ဆောင်ပုံကိုအပန်းတည်းရှာဖွေနေကြသည်မြာခြင်းုပ်နှင့်ခြင်းတပြေတွင်မထိုင်ကြနေအပြင်ဘက်မှာနုပြူတော်နှင်းစီပန်းရဲ့မြေမြာကျိုင်လင်စွာကူးခတ်လွင့်မျောလျှဲရှိနေသည်အခံတွင်ကအန်ဆွဲရဲ့မှာပိုးထတကောက်ပြူဟောင်းတဆောင်းနှင့်ပင်အတထုတ်ရှိသည်လူတယောက်သည်ကြပြစုသောရာကို ဓမ္မဖြင့်နုတ်နုတ်စင်း၍ဤကဗျာကောင်းတည်းဟုပြော၏နောက်တစ်ယောက်ကကဗျာကိုမတုမထီအဝိကကြည့်၍ကောင်းတည်းဟုပြော၏ထိုလူများစလုံးကိုမျက်နှာကစင့်တင့်၍ကုပ်မြက်လိုက်ပြီးကဗျာဆိုသူမှာဤသို့အတွက်ဖြစ်သည်ဟုမိမြပြင်းပြောကြစေကောင်းမူညင်တဲ့သူများအအတွက်မဟုတ်တည်းကတေကြ၏ဤလဖဲ့အွက်ကိုပြင်ယူတော်ပါ چنانچہ အစ်တော်မြီပန်းပောင်တရားစီတပ်ဖြင်း၍ပတင်းကိုဖွင့်ထားပါ ဟုတ်ကဲ့အရာအလုံးတွင်ကြပြာရှိသည်ဟုပြောမှုသည်စန်းတော်စန်းတာလောကကြီးမှာဆ ਿਆ ဝင်တည်းလေးဖြတ်တက်ကြတာကိုတနည်းဆိုနင်းနေတော့ကြာပါပြီမတိတာဖြားတယ်တတော်လေးဖြားတယ်အပူချိန်ပြင်းလွန်းလို့ထင်ပါရဲ့နှဖူးကလေးပေါ်မှာရေတစ်ပက်တင်ပြရတဲ့အထိပါပဲသူ့နှဖူးကလေးပေါ်မှာရေဆွထားတဲ့ဝိပွားလက်ကင်ပေါ်ကကလေးအသားရာတင်ပေးရင်သူ့မျက်နှာလေးကိုကျွန်တော်ငေးကြည့်နေမိတယ်တိတ်တနားတာပဲ ကျနောရင်သေးအလူလူပြည့်ကျက်မွန်းတိတ်လာလေငူးကျင်တလူလူပဲဖြစ်နိုင်ရင်လူချင်းလေပြီးဝိဒနာခံလိုက်ချင်ပါလေတကယ်ပါမသိမကွဲညင်းညူပြီးခေယောင်ကရန်နေတောင်ပြောလာတယ်မခင်ပြခေါင်းထဲမှာမိုက်ကနေဖြစ်ပြီးမျိုးလုံးတွေပြာသွားတဲ့အံ့ဩမှုမျိုးကြုံဖူးလားလျှက်စက်တက်လိုက်ခံလိုက်ရသလိုလန့်သွားတာလေပာမေမခင်ပြတီရဟာခေယောင်ကရန်နဲ့ပူရှင်ပြင်းပြီးပြောချင်တာပြောနေတဲ့ဇကားတွေထဲမှာ ပါပါလာရထင်တယ်ကုကူရေမတည်တာကျွန်တော်ကကုကူလို့ခေါ်တယ်။ကုကူရေကုကူမခင်ပြိုးကိုတစ်ချက်တလား रे ကျွန်တော်တကူလုံးအစိတ်စိတ်မှမမှကွဲထွက်လွင့်စင်သွားတယ်လို့ခင်စားလိုက်ရတယ်။သူကုကူဟာမခင်ပြိုးဆိုတဲ့အငြိမ့်မင်းသမီးတယောက်ကိုချစ်နေတာသူသိနေတာကိုအချစ်ဒီအကမ္ဘာလောကတွင်အကြီးကျယ်ဆုံးသောဟောက်ယောင်ထင်မှုမျိုးဖြစ်ကြောင်းသူအားပြောကြသော ထတ္တနိကပေရပုံမခအိုကြီးတယောက်ဒီကျောက်ဖြူသားလေကားတက်ပေါ်တွင်ထား၍ငင်မိနေ၏ဘေကားဆ ாய் ၍ပမာဆုံးသည်လေအချစ်စိုးဒီမှာအစလားအစု ई, ံးလားအစနဲ့အဆုံးဆိုသောစကားနိယဤအဋိပေကိုတိတိကျကျတိလူလှပါသည်တောင်းပင်လေတကျွန်းတွင်မိုးရီညူလာပြန်ပြီဒီနေ့မနေ့ဘာစားထားတယ်လူအချို့ကိတ်မှုစား၏လူချို့ပီတိကိုစား၏လူချို့အားလူစား၏ လူချို့ကြကြောင်းမှုကိုစားဤလူအချို့မနာလိုဝန်တိုမှုကိုစားဤစစုံအောင်ဒီမှူသားများကိုစားဤပုတ်အဲ့နင်းစုံနေတော့ဂရင်းကိုရှန်နေနံမ5ရင်မွေးဖြစ်စေကျော့ပလုတ်ချင်းပြတ်လိုက်တော့အခါလောကသည်အတွေ့အကြုံရင့်ကျက်စွာပြောင်းဤလူတွေအများကြီးတည်ဆုံသွားကြပြီသူတို့စင်တွေအာဇာနီတွေသူရဲကောင်းတွေလူရုပ်မာတွေတစ္စာဖောက်တွေဖန်တီးသူတွေဖြည့်စည်းသူတွေ ထွေဝင်တဲ့ဘိုးသူတွေဖြစ်စည်းသူတွေအတရေရုပ်ရော့စီသူတွေညဉ့်ညန်းစီသူတွေလူပေါင်းများစွာတည်ကြလာပြီစိုးစိုးအောင်မတည်သေးမတည်သေးသမျှညီသေးကြအောင်ပေါ့မြောက်ကောင်၂၀ဒီရှင်ဥတ္တမကျော်ဒေါ်လာကြီးကိုတံပြိုင်ရရစ်စုနေကြဤကျွန်ုပ်ခွေးတစ်ကောင်မွေးရဦးမည်နာတာရှာကင်စကီးကိုစပိတ်ကြီးမွေးတစ်ကောင်ရစ်ပတ်ထားဤတခါတည်းရန်ဟီစီယာဟာတာများသည်မိရှီယာအီယာစုံဟာတာသည် အကြေနုပ်ဤအချစ်ဖြစ်ဤအကြေနုပ်ဒီအချစ်ဖြစ်ဤအကြေနုပ်အားအချစ်ဖြစ်ဤအကြေနုပ်၌အချစ်ဖြစ်ဤအကြေနုပ်တွင်အချစ်ဖြစ်ဤအကြေနုပ်ကိုအချစ်ဖြစ်ဤအကြေနုပ်နှင့်အချစ်ဖြစ်ဤစနေဂျိုဤတတရမြောက်ခပတ်ထင်းမာအကြေနုပ်ဤဒိန္ဒာရီဆောက်ကိုတင်ထားသည်အဝါရောင်တိုက်တစ်လုံးကဆောက်နေပါအကြေနုပ်ကိုလိုက်၍တုပသူများသည်အကြေနုပ်နှောက်ကတာရှိဤအမှန်စင်စစ်ဘယ်သူမှဘာမှမဟုတ်ပါဂျိန်းစဂျာဤ you will see 1963 3 164အမောင်းအချစ်အမိပြညံ့များတာဖြစ်3 3 285အချစ်ဒီအချစ်ကိုချစ်ရန်ချစ်3 3 330ဝါကျဟန်ရေးပြလိုက်ခြင်းသည်တရေမျိုးကောက်မြင့်မြတ်တလုံးထက်ချုံမဲဤတကယ်ရိုးဘဲဤဝိတ္ထုကိုဖတ်ပူးပါသလား veliculana retis ne satiety or consciousness ခွေခွေပြပြခွေခွေချာချာတည်ရလားအကျွန်ုပ်သည်အမ야သူငါဤမုံတိအမြင်ကြရချင်းကိုဈေးကြည့်ပြ၍ဝေထားရပါသည်မခင်ပြူရဲ့ယူစနာမခင်ပြူရဲ့ကျွန်တော်ချစ်တယ်လို့ထင်ထားတဲ့အညီမင်းသမီးမခင်ပြူရဲ့တတိယလိုက်တာမခင်ပြူရဲ့မခင်ပြူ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 မသိတာဟင်မခင်ပြူမခင်ပြူမခင်ပြူ မခင်ပြူမတ်တီတာမခင်ပြူမခင်ပြူမခင်ပြူမတ်တီတာမခင်ပြူမခင်ပြူမခင်ပြူမတ်တီတာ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 မခင်ပြူမတ်တီတာမတ်တီတာမခင်ပြူမတ်တီတာမတ်တီတာမတ်တီတာမခင်ပြူရယ် မတိတာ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 မခင်ပြူမတိတာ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 မခင်ပြူရင်မတိတာရယ်တိတာရယ်မတိတာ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 ခဏလေးနော်မတိတာချစ်စပွဲနူထွေးဤတော့အပြူမကလေးကိုပွတ်ချီ၍ အစ်ကျွန်ုပ်ချောင်းကိုဖြတ်ခဲ့သည်ချောင်းတစ်ဖက်တွင်သူ့ကိုထားရခဲ့တော့လေအစ်ကျွန်ုပ်နေတော့နေရာအထိသူလိုက်ပါလာ၏ထိုခါချောင်းရေသည်စီးတော့၏အနုပညာလားအတတ်ပညာလားလူချွတော်ပိနှင့်ဝင်အောက်တွင်အင်းတလုံးဆောင်ရာတိုင်မထူဘဲအမိုးမူနေကြ၏ကိုလိုကိုတိချဖို့လေလူသေးချောင်းအစ်ကျွန်ုပ်ပြောခဲ့ခြင်းကိုမှတ်ထားဖို့မလိုပါဉာဏ်ပညာဖြစ်စီတက်တော့ကိမောက်တလုံးဖောက်၍ကျွှင့်စန်းလာသည် ကျဉ်စန်းလာသည်အတင်းဖင်ပြောတဲ့သူတစ်ယောက်ဒီရှေ့ရောက်အင်ချီကိုဝူးရွေလာနေပြီမျက်နှာဆွာဖြူထားတော့ကော်ဖီတစ်ခွက်ထူတော့စကားရက်သည်မြမမစမ့်ပါတည်သမျှပြောပြတတ်သူရှိတော့လေပြောသမျှတည်သူတွေလေလူသေး၏လှုပ်ရဲနေတော့တည့်ပင်းခိုင်းဖြားကိုခွိဟောင်းနေသည်လွေထေးကပညာများသည့်ချုပ်ပစ်တွန့်ကြလျက်ရှိ၏အစီစဉ်ဆိုဒီမှာရှင့်နေပြီးတော့အရာလားသဘောလားနောက်မှရှိတာလား တခါရှိလိုက်သည်နှင့်အမေးတီနေသည်လားစိုးစိုးအောင်သည်ကာလနှပားလုံးတွင်အစီစဉ်မရှိသူဖြစ်၏အနာဂတ်ကာလအတွင်အစီအစဉ်ကျင့်တင်ပြောရသောအာဃာလူမှိုင်များရှိပါသည်တလားဆယ့်နှစ်နာရီတန်ချောင်းခောက်တန်ကြရ၏ဤတ ਿਤ တကူးပြီးထွန်းနေတည်းအစနှုတ်နေမည်ညီမြကြတာနေမည်ကိုပြောထားရင်အစနှုတ်ညှဉ်ဆန်ရလိမ့်မည်စောင်းအပေါက်ရောက်ပြန်ပြီးလီထဲမှလွေမျောလာတဲ့ပမာသင် စခွန်တန်တန်ပတလားတန်ချင်းကြီးနောင်တည်းဟာနှည်ရက်တွေတွဲလက်ခုလိုရှင်တဲကိုဝင်လာတယ်။ဖြူခွေးတွေမိအောင်အောင်မထမိန်သာဖြူဖြူကြီးဝဲလိုပြန်လိုအင်းကြီးမပိုခြေတွေတတက်ရောင်တလက်လက်နဲ့ပုံနကွေဂဒီပအစိမ့်စာမှာမြို့မောင်တဲ့လှိမ့်ရိတ်တွေထားနေတယ်။ပွဲခင်းပေးအကျော်ဖူစီတဲ့ဦးထေကအနံ့တင်တင်ကလေးစီနံ့တင်တင်ကလေး အင်းမြနှင့်ရေနှင့်ဆုတ်ဆစ်နေတဲ့မိဂူပြပြတွင်ဇဆင်ထက်ကမိယောင်ထဲမှာပြင့်တက်နေတယ်။ကြပြားတွင်အလှပတွင်ယူရင်းခြင်စီသည်ဝင်းနေကြရီကပါဆိုပါတကယ်ဆိုရေဆိုတာအမှုပညာရှင်တွေရဲ့အလုပကကြပါဆိုကြပါအရာရီအလုံးကိုအရာရီမြှသိးပါထက်သိမ့်ထားလိုက်မည်ဘေးတိုင်းပြည်ဘေးလူမျိုးကမှဘာမှလောက်ကင်လို့မရပါဘူး ဘဒူလ sure kind of ာလူမှဖြစ်စီလို့မရပါဘူး။ဘဒူလာလူမှပြောင်းလဲပြစ်လို့မရပါဘူး။မခင်ပြူ။ကြပြာများအလှပများနှင့်မခင်ပြူ AR မြစ်ထင်းမှရှိဤ။အငြိမ့်မင်းသမီးရှိစနာမခင်ပြူ။ဆရာဝန်ဒေါက်တာမတ်တီတာနှင့်ဘာမှအတုံမကြတော့စိုးစိုးအောင်တို့၃ယောက်၊꿜လွန်သွားကြတော့အခါသူတို့၃ယောက်အသက်ရှင်ရဲ့ကျင်ရစ်သည်။ပြပါပြီ။စိုးစိုးအောင်